Hello, Minglava, MITDC, Comida, Tenenjan, Josovare, General Dine, Yawe, Bedo Metinaro, Adobe Abda Versisi, Natana Sala Show, Pulo de Nilang, or General Dibudio, the Henda, finally, the Martian, the Abido Mapipare, General Sala Show, Podo Sala Show, Blumio Lomelevona, Lopon Lonely, or General Dibudio, the Henda, finally, the Martian, Attention, the Abido Mapipare. ပါတယ်အရင်ဆုံးကျွန်တော်တို့ရဲ့တင်ခင်းသားကိုမစတင်ခင်မှာကျွန်တော်တို့ရဲ့ယူကျူးချန်နယ်ကိုစပ်စခရိုက်လုပ်ထားပေးဖို့တောင်းဆိုပါတယ်ဒီယူကျူးချန်နယ်ကနေပြီးတော့တင်ပြနေတဲ့တင်ခင်းသားလေးတွေကအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင် ဖိုင်ကိုကြတော့ကျွန်တော်ကဒီနေရာမှာအဲ0.4ဖိုင်ပေါ့နော်0.4ဖိုင်ပေးပါမယ်ပြီးရင်တော့ resolution ကိုဖူးထားပါမယ်ရပြီနော်ကဲဒါဆိုရင်တော့ဒီ composition setting မှာကျွန်တော်တို့ကနာမည် composition name နာမည်ပေးပြီးတော့ရပြီးရင်တော့မိမိတို့လိုချင်တဲ့duration ကိုလည်းပေးပြီးတော့ရဖူးကိုလည်းရွေးပြီးတော့ရဖိုင်ရဲ့20ကိုဒါသမ60ခွန်ကိုလည်းကျွန်တော်တို့သိမ်းပြီးတော့ရဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကနေပြီးတော့ အဲ့ဒီ composition ကိုချိန်ချင်တယ်ဆိုရင်setting လေးကိုချိန်မယ်ဆိုရင်တော့composition setting ကိုနှိပ်ပေးရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ကနေပြီးတော့ဟိုပါပေါ့နော်တက်သူညာ80ဆိုပြီးတော့အပေါ်မှာရိုက်မယ်တက်သူညာတက်သူညာ80အဲဒီအောက်မှာကြတော့ဒီ90ပေါ့နော်အဲ့လိုမျိုးဆိုရင်သူကကျွန်တော်တို့ရိုက်ထည့်လိုက်တာဒီနေရာမှာသူကအစတိုးတော့အဲ့လိုမျိုးမဖြစ်အောင်ကျွန်တော်တို့ကနေပြီးတော့ဒီ ဒီလိုပုံစံမျိုးရရှိလာမှာပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ရဲ့ဒီ time ပဲဒီ setting အတိုင်းပဲ okay ပေးပါမယ်ဒါဆိုရင်တော့ဒီပုံစံမျိုးကိုရရှိလာမှာပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ရဲ့ဒီနေရာမှာရှိနေတဲ့ဓာတ်ပုံလေးတွေကိုကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီအောက်ကိုဆွဲထည့်မယ်
Aku sweater kama, when go ayen sweater mana, when bi ayen jono ready ni ama two bono, two go sweater mana, di lima ada function dia, jono lo, mimi lo lusi ni pon le dia, sweater dua belu ya barang, five, six, seven, eight, nine bono, dalam ni le dia sweater betul mana, one, two, three, four, five, six, seven, eight, nine. Pian lo 10, 11, 12, 13, bono. Dah leh dia dua dua sweater lah, mana? Dah sini lo dua asing lagi pido macam pula, mana? Kita dah sini lo jono lo ah, nampak barai lulu ya deh leh sini di ni ama. Tapi siapa ni ya? Jini deh. Tapi siapa ni ya? Jaro, deh ni deh. Alloh sini jono lo deh di pon deh, lo pon lo ni deh. Belum sih leh jero di pon lo jono ah di โอ้เด็กคนนี้เสร็จเด็กคนนี้เสร็จนั่นนี่มีเราเพื่อใช้พี่อ่อนลงไหมปะเนาะเพื่อใช้พี่อ่อนลงไหมสุดแล้วกูส่วนที่กังวลนี่มีเราว่าพี่นี่แหละเพื่อใช้ไม่เจ้าที่กังวลเนี่ยกว่าที่พี่อ่อนลงไหมส่วนRightly ทีนี้มาส่วนเพื่อการวิธีควบคุมออเดอร์ชิฟเอชปะเนาะควบคุมออเดอร์ชิฟเอชคอนโทรลออเดอร์ชิฟเอชส่วนที่พักก็อันยิ่งยูรับพี่ป่าเลยที่เบ้ก็อันยิ่งยูรับพี่ป่าเลยเออแล้วส่วนจังหวะนี้มีเราอ่ะพอว่าอันยิ่งยูเมส่วนรักลีทาวคอนโทรลออเดอร์ดีเนี่ยมาชิฟจีปะเนาะคอนโทรลออเดอร์ชิฟจีถ้าอ่ะพออันยิ่งยูรับพี่ป่าเลยที่เรามีอยู่ปะเนาะอ่ะพออันยิ่งยูรับเบ้ก็ทัชเนี่ยทัชทอปสิปะเนาะอันนี้มีอยู่ปุ่งเดียวมีอยู่ลู
ောင်းတယ်ဒီအကုန်လုံးကိုဆက်လက်မှတ်မယ် regulator regulator ပြီးတော့ဒီနေရာမှာ control control order shift g shift g နှိပ်လိုက်လို့ရှိရင်သူကဒီအပေါ်ကအကုန်လုံးအညီသူကဖြစ်တော့မှာဖြစ်ပါတယ်ကြည့်တာဆိုရင်တော့ကျွန်တော်တို့သူ့ကို setting လေးနည်းနည်းလုပ်ကြည့်မယ်အဲဒါတော့ဒီဘက်ကိုနည်းနည်းရွှေ့မယ်ရွှေ့တဲ့အခါကျတော့ keyboard ပေါ်က shift key လေးကိုနှိပ်ထားမယ်နော်အလေးစင်တာရအောင်တော့မျက်လုံးလေးမှိတ်ထားမယ်နောက်ပုံတစ်ပုံကြည့်မယ်ရပြီနောက်ပုံတစ်ပုံကိုလည်းကျွန်တော်တို့မျက်လုံးမှိတ်ထားမယ်ဒီပုံကလည်းရပြီဒီပုံကလည်းရပြီဒီပုံကလည်းရပြီအဲ့ဒါစမ်းနော်ဒီပုံကလည်းရပြီဆိုတော့ကျွန်တော်တို့ဒီပုံကိုလည်းအဆင်ပြေပြီဒီပုံလေးတွေဒီပုံလေးတွေမိမိတို့လိုချင်တဲ့အနေအထားလေးတွေအကုန်လုံးရရှိလာပြီအဲဒါလေးတွေရောမျက်လုံးလေးမှိတ်ကြည့်လိုက်မယ်နော်အဲဒီပုံလေးတစ်ပုံကိုကျွန်တော်ကဒီဘက်ကိုရွှေ့ရှင်မယ်ရပြီဒါလေးရလဲအဆင်ပြေသွားပြီပြီးရင်ဒီဘက်ပုံဒီဘက်ပုံဒါလေးတွေရလဲအဆင်ပြေသွားပြီအော်အကုန်လုံးကကျွန်တော်တို့အဲ okay ပြီဒါ photo position ရှာပြီးတော့ပြီပေါ့နော် photo position ရှာပြီးတော့ပြီဆိုရင်ကျွန်တော်တို့နောက်ထပ်တစ်ဆင့်ရှိတာကကြတော့ဒီ slide 1ကိုတော့မယ်အဲဒီအဲ sorry တခုပြောရှင်တာကျွန်တော်တို့ project တွေအလုံးလုံးနဲ့အခါမှာကြတော့မင်းတို့တခါမှမစစ်ရသေးဘူးဆိုရင်တော့ file saveness စစ်ထားဖို့လိုပါတယ်ကျွန်တော်နေပြီးတော့စစ်ထားတာရှိတဲ့အတွက် control s နဲ့ပဲစစ်ထားလို့ရတယ်ပေါ့နော် control s control s နဲ့ပဲအလုပ်လုပ်တော့ပေးပါကြည့်တာဆိုရင်တော့အခုဒီနေရာမှာအဲဒီပထမဆုံး slide 1ကိုတော့မယ်ပေါ့နော်အဲပထမဆုံး slide 1ကိုတော့ပြီးတော့ကျွန်တော်တို့ကနေပြီးတော့နောက်ထပ်တစ်ခုဘာလုပ်ရမလဲဆိုတော့အဲဒီနေရာနေပြီးတော့ကျွန်တော် slide 001ပေါ့နော်အဲ့ဒီ slide 00 win ကိုကျွန်တော်တို့ရဲ့ effective မှာပေါ့နော်အဲ effective မှာ skill အခြေသေးလုပ်မှာပေါ့နော် skill အခြေသေးလုပ်မှာဆိုတော့ keyboard က s ကိုနှိပ်မှာ keyboard က s ကိုနှိပ်ပြီးတော့သူ့ကိုအဲ01ပေါ့နော် 01 00 တစ်စက္ကန့်ကိုတော့မှာတစ်စက္ကန့်တော့ပြီးတော့ skill ကိုပုံမှန်အနေထားပေါ့ဒါဆိုရင်ပုံမှန်အနေထားပေါ့နော်ပြန်သူကိုကျွန်တော်ကနေပြီးတော့ဒီအရှိကိုလာမယ်အဲအရှိကိုလာပြီးရင်သူ့ကိုဘာလုပ်မလဲဆိုတော့အဲဒီနေရာမှာသူ့ကိုကြီးမယ်အဲဒီလိုမျိုးလောက်လိုက်မယ်ပေါ့နော်ဒီလိုမျိုးလောက်ပြီးတဲ့နောက်ဘက်မှာကျွန်တော်ကဘာလုပ်မလဲသူ့ကိုအဲနောက်ထပ်အဖက်လေးတစ်ခုထည့်မယ်နောက်ထပ်အဖက်တစ်ခုကကြတော့ဒီဒီကနေပြီးတော့အဖက်ရံ preset မှာရိုက်ချလို့ရသလိုဒီတကယ်လို့အဖက်ရံ preset မရှိဘူးဆိုရင်ကျွန်တော်နေပြီးတော့ window ကနေပြီးတော့အဖက်ရံ preset ဆိုတာရှိတယ်အဲ့အဖက်ရံ preset မှာရိုက်ချပေးလို့ရတယ်အဲ့ဒီနေရာမှာကျွန်တော်ရှာမယ့်အဖက်ကြတော့ possible block effects ဖြစ်ပါတယ်
first box bla apan di ga ni bi lo le sha lo ya de lo jino apan preset tin ma de apan preset tin ma bla an sharpen tin ma win bi lo first box bla apan ko yu lo ya ba de first box bla apan no first box bla apan de lai bi di bla radius ma 27 pe lai ba no 27 pe lai do ni ne wa do me ပြန်ကျွန်တော်တို့ကနောက်ထပ် control s နဲ့ shift လုပ်ထားမယ်နောက်ထပ် effect တစ်ခုရှာမယ်နောက်ထပ် effect တစ်ခုကကြတော့ channel channel ကနေပြီးတော့ cc composite ပေါ့နော် cc composite ကိုနှိပ်လိုက်လို့ရှိရင်ပြန်ကြည့်လာမယ် original ကိုပြန်ယူတာဖြစ်ပါတယ် rgb only imprint ပေါ့နော်ပြန်အဲ့နေရာမှာ opacity ကိုကျွန်တော်ကဘာလုပ်မလဲဆိုတော့1 second ကိုတော့မယ်1 second တော့ဖို့အတွက်ဒီမှာ key frame လေးကိုတစ်ချက်နှိပ်လိုက်ပါဒီဘက် key frame ကိုရောက်တော့မှာဖြစ်ပါတယ်အဲ့နေရာမှာ opacity ကိုဘာလုပ်မလဲဆိုတော့ဟိုပါတော့ 100% keeping ချမယ်ပြီးရင်အစားကိုလာမယ်အစားကိုလာဖို့အတွက်ဒီ keeping ကိုနှိပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်အစားရောက်တော့ရင်အစားမှာကျွန်တော်က0ထားပေးလိုက်မယ်0ထားပေးလိုက်လို့ရှိရင်ဝါတော့မယ်ဝါတော့ယူတော့ဒီ1 second ကိုရောက်တဲ့အခါမှာကြည်တော့မယ်ဒါ animation တွေအားလည်းဝင်တော့မယ်အဲဒီတိုင်းပေါ့နော်နောက်ထပ်တစ်ခုကကျွန်တော်တို့ဒီဟာလေးတွေကိုဝါတဲ့အခါမှာအဲဒီဘလာမှာပေါ့နော် horizontal and vertical ထားမလား horizontal ထားမလားဟော horizontal ဒါကြတော့ vertical ပေါ့နော်အဲဆိုဒီဟာကြတော့မိမိတို့ရဲ့စကြာရွတ်ရှည်လို့ရပါတယ်ဒီလိုမျိုးလာမယ်ပေါ့နော်အဲအဲ့လိုမျိုးပုံစံမျိုးတွေရပြီဖြစ်ပါတယ်ကဲပြီးရင်တော့ဒီ slide one ထည့်ကိုတော့မယ်ပေါ့နော် slide one ထည့်ကိုတော့ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့က keyboard ပေါ်ကကြတော့ u အဲပေါ့နော်အဲ့လိုမျိုးနှိပ်လို့မရလို့ရှိရင်ပိတ်လိုက်ပေါ့နော် UU စက်တိုက်နှိပ်လိုက်ပေါ့နော်စက်တိုက်နှိပ်ပြီးတော့ကျွန်တော်ဒီနေရာမှာအဲဒီဟာလေးတွေပေါ့နော်ဒါလေးတွေကို control နဲ့နှိပ်ပြီးတော့ကျွန်တော်ကအကုန်လုံးကို select မှတ်တော့ပေးရမှာဖြစ်ပါတယ် control ကိုအကုန်လုံးကို select မှတ်တယ် select မှတ်ပြီးတော့ကျွန်တော် control C လုပ်မယ်ပေါ့နော်အဲ control C edit copy လုပ်လို့ရပါတယ် edit copy လုပ်ပြီးတော့ကျွန်တော်ကဒီအောက်က layer တွေမှာအောက်ကဒီ layer စနှစ်ခုထင်းမှာ edit page ရှာလိုက်တာပေါ့နော် edit page ရှာလိုက်တော့ဘလို့ဖြစ်တော့လဲဆိုတော့သူကအကုန်လုံးကိုနေပြီးတော့အဖက်တည်း live ဝင်တော့မှာဖြစ်ပါတယ်ကဲဒါဆိုရင်တော့ပိတ်လိုက်လို့ရပြီပေါ့နော်ပိတ်လိုက်ပြီးတော့ကျွန်တော်တို့ကနေပြီးတော့နောက်ထပ်အဲဒီနေရာမှာဆိုရင်တချို့ဟာတွေဆိုရင် site တွေကအရင်ကြီးတော့တာတွေရှိတတ်တယ်ပေါ့နော်အဲ့လို့ဆိုရင်ကျွန်တော်တို့သူ့ကိုအောက်ကိုနည်းနည်းလေးရှာလိုက်မယ်အောက်ကိုနည်းနည်းရှာပြီးတော့ဒါဟော fit up to 100% ထင်မယ်ပေါ့နော်အဲ့လို့ဆိုရင်ကျွန်တော်တို့ကနေပြီးတော့ဒါကြတော့ဒါအတိတပုံတည်းပေါ့နော်အဲ့ဒါကြတော့ full နဲ့လောက်တဲ့အတွက်သူကအဲဒါဆိုရင် quarter နဲ့လုပ်မယ်သူမဟုတ်ဒီနေရာမှာ quarter နဲ့လုပ်ထားမယ်ပေါ့နော် control s ကို shift လုပ်ထားမှာပေါ့နော်ကြပြီးရင်ကျွန်တော်တို့ကနေပြီးတော့အော်ဒီနေရာရောက်လာလို့ရှိရင်ကြည်တော့မယ်ဒါ quarter မလို့ half ဆိုရင်တော့နည်းနည်းပိုကောင်းတော့တာပေါ့နော်အဲဒါကြတော့သူကမလုပ်တာလဲဆိုတော့ဒီပုံတပုံပထမဆုံးပုံတပုံနော်ဒုတိယပုံတပုံလည်းဒီတိုင်းပဲတတိယပုံတပုံလည်းဒီတိုင်းပဲသတိရပုံတပုံလည်းဒီတိုင်းပဲအဲပြီးရင်သူကဒီနေရာရောက်ရင်သူက quality ဖြစ်တော့မယ်အဲ့လိုမျိုးပါပဲကျွန်တော်ဟာလေးတွေကိုလည်းကျွန်တော်တို့ကဒီတိုင်းလုံတော့ရုံပဲပေါ့နော်ပြီးရင်နောက်ထပ်ပုံတွေကဘာပုံတွေရှိသလဲဆိုရင်ကျွန်တော်တို့သူ့မျက်လုံးလေးဖွင့်ကြည့်လိုက်အဲပိတ်ထားမယ်မျက်လုံးပိတ်ထားပြီးတော့ဒီအောက်ဆုံးကဟာလေးကြည့်မယ်နော်အစငါဟာလေကြည့်တော့ဒီမှာဆိုရင်တော့နည်းနည်းကြီးလာကြီးတယ်ကြီးပြီးတော့သူကဒီ10 second ကိုရောက်တဲ့အခါမှာကြာတော့သူကဒီလိုမျိုးဖြစ်သွားမယ်အဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်တချို့ပုံတွေကြာတော့အပြင်မှာ site ချိုးထားတာမငြိမ်တာဖြစ်တဲ့အတွက်ပုံမှန်ဆိုရင်တော့ site တွေကိုအငြိမ်လုပ်ပေးရမှာဖြစ်ပါတယ်နော်အဲ့လိုမျိုးတွေလုံးချင်တယ်ဆိုရင်လည်းလုံးလို့ရတယ်သူမဟုတ်ကျွန်တော်တို့ကနေပြီးတော့ဒီကောင်အကုန်လုံးကိုနှိပ်မယ်အဲ S ကိုနှိပ်လိုက်မယ် scale ကိုကျွန်တော်တို့ကနေပြီးတော့ reset ရှာပြင်မှာပေါ့နော်ဒါကြတော့ site တွေအကုန်လုံး site တွေတူနေတယ်ဒါပေမဲ့ depth ပုံရဲ့ resolution ကမတူညီတဲ့အခါကျတော့ဒီလိုမျိုးတွေဖြစ်တတ်တာပေါ့နော်ဒီလိုမျိုးတွေဖြစ်တတ်တယ်ဆိုရင်အဲ့ scale လေးတွေကိုကျွန်တော်တို့ကဘာလုပ်မလဲဆိုတော့သူ့ကိုအဲသူ့ကို scale ကိုကျတော့ကျွန်တော်တို့ကနေပြီးတော့အဲ delete လုပ်လိုက်မယ်နော်အကယ်၍ဒီ scale ကိုမလိုချင်ဘူးဆိုရင် scale scale တွေကိုကျွန်တော်တို့ကနေပြီးတော့ delete လုပ်ပေးရမယ်နော် delete ပေါ့ဒါဆိုရင် scale မရှိတော့ဘူး scale မရှိတော့ကျွန်တော်တို့ရေဒီအကုံလုံးကို u ကိုနှိပ်မယ် u ကိုနှိပ်မယ်ဒီဟာလေးအကုံလုံးကို right click ထောက်မယ် right click ထောက်ပြီးတော့ကျွန်တော်တို့ကနေပြီးတော့ height နဲ့နေပြီးတော့အဲ face size လုပ်မယ်ဒါကြတော့ height နဲ့နေပြီးတော့ face size လုပ်တာဖြစ်ပါတယ်နော်ကဲသူ့ကိုလည်းပြင်ပြီးတော့မျက်လုံးလေးတွေဖွင့်ကြည့်မယ်
regulator with all transform money with all we high so rashi da ja ro high nen ni bi ro alo lo da phit par de pi yan do jano ro ani bi ro da ja ro site ga ro a the bo no da me wa de ha le de ya ro jano ro lou cha mu ne the tha da shi de bo no da myo le de bo no ja da san do di a phan na khu a the tha da phit de twa tu a ne ne ro di alo lo de kha ma ne ne จ่าได้บางอย่างเลยสรอะแพ้ด้วยปาได้หาเลยผิดแต่ด้วยอะแพ้ด้วยแม่ๆที่เห็นเนาะแม่ๆเล้ได้ไอ้ขาจ่ารอเสอะมิมิ่นตัวอะต้องอยู่เนี่ยเสอะก็ก้องพุโลบาได้เนาะดีดาตะพงชิ้นสิก็เราอ่ะไม่ลบไปนะอกงลงก็ป้องไปแล้วลงขึ้นเลยส่วนเนาะเราเนี่ยปုံแม่อเนถาเพียงส่วนอเปลี่ยนมาเราเราดีลงแม่ปုံเล้ดิฮะไซต์2นี่พุโลบาได้อย่างซ้อมไซต์ชูทาลงขึ้นปูก้องบาได้เนาะ အဲ့လိုမျိုးဆိုရင်ကျွန်တော်ကနေပြီးတော့ site show ပြီးတော့တစ်ခေါက်ပြန်လုပ်ပြမှာဖြစ်ပါတယ်ဒါအခုနာကြတော့site မချိုးထားပဲနဲ့လုပ်တဲ့အတွက်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့က project တွေကိုတော့မယ်ဒီဟာလေးကိုကျွန်တော်လောလောဆယ်ဒီပုံလေးတွေကိုဒလီလုပ်လိုက်မှာပေါ့နော်ဒလီပေါ့ဒလီလုပ်လိုက်မယ်ပြီးတော့သူ့ကိုကျွန်တော်ကနေပြီးတော့အခုနာပြင်ဆင်ဆိုတဲ့ဟာလေးရလဲကျွန်တော်လောဖြတ်လိုက်တာပေါ့
bono. Mimino adon bume saga, okay, and the Tegonas did the yashes in any without dodging a bono. Tegonas did the yashes in any without dodging a ten. I tegon did the yashes, Tegonas, so we don't run it with the photo short him up, piece in any without such short habiaman people. To a video editing master, piece in a door up here, Adobe Photoshop, I show Oceana. Pizen ni video live video sai show pe ya ma phit par le pizen ni live sai show ma phit de a twa crop 2 wo yu me da chan pizen ni sai show tha da bo no resolution ja lo ya ba da tu ba adika site 2 yin ya bi so ro jan lo de di niya ma di adika ro site ko be no blao yu me le so ro di niya ma site ko wa bo no te ko te tu nya shu se te ko na se resolution jaro resolution jaro sip lo me okay no sip di bon le o le jaro sai show me sip bo no da akon lo me 92 na be jaro sai show me sip control s sip akon lo o sai show lai me sip da photoshop tin kin da ma hote twa jino re photoshop na patat pi do atesai do ma pyo do bo no di phone le o le jino a sai show me save lo me ဒါကြတော့မင်းမင်းတို့လိုချင်တဲ့ site ကိုအရင်ဆုံး photoshop မှာအရင်ဆုံးလာပြီးတော့ site show အမှာဖြစ်ပါတယ်ပြီးမှပဲကျွန်တော်တို့ကနေပြီးတော့ဒီ video editing မှာ license သုံးဖို့အတွက်ပေါ့နော်အရင်ဆုံးအပြင်မှာ photoshop နဲ့နေပြီးတော့ site show လိုက်ပေါ့နော် site show မယ်ပြီးရင်ဒီပုံလေးတွေကိုလည်းကျွန်တော်ကနေပြီးတော့ site show မယ်ဒီ site show တဲ့ဟာလေးတွေကိုကြတော့ကျွန်တော်ကဒီအချက်မှာအသေးစိတ်ရှင်းပြနေမှာမဟုတ်ပေါ့နော်ဘာကြောင့်လဲဆိုတော့ဒါက Adobe after effect တင်ခင်းတာဖြစ်တယ်နော်အဲ photoshop တင်ခင်းတာမဟုတ်တဲ့အတွက်ပေါ့နော်ကဲသူ့ကိုဆွဲထည့်မယ်သူ့ကိုဆွဲထည့်မယ်ဆိုတော့ကျွန်တော်တို့တွေ order နဲ့နေပြီးတော့ဒီပုံလေးတွေကိုဒီမှာဆွဲထည့်ပေးရမှာဖြစ်ပါတယ် order နဲ့ဆွဲထည့်မှတာလျင်ဒီ adobe after effect ကိုအဲ့ဒီ folder လေးဟာဝင်လာမှာဖြစ်ပါတယ်ပြီးရင်ကျွန်တော်ကနေပြီးတော့အဲ့နေရာမှာ 1 2 3 ဆိုတာရှိတယ်အဲ့လိုမျိုးလုပ်ဖို့အတွက်ကျွန်တော်အရင်ဆုံးဒီ win ကိုပဲအဲဒီနေရာမှာဟွာပေါ့နော်ဟွာလုံးလိုက်တယ်ပေါ့နော်တကူတက်သူညာ80တကူ20ဆိုပြီးတော့ရလာပြီဖြစ်ပါတယ်ကဲဒါဆိုရင်တော့ဒါ project တခုရတော့ရဆိုတော့ဒါ win project win project ပြီးရင်ကျွန်တော်တို့2 3 4 5 6 7 8 9ပေါ့နော်ဒီဟာလေးတွေရလာမယ်ပြီးရင်အဲ10 11 12 13ဒီတုံးခုရရှိလာမယ်ပြီးပြီး
เออดีฮาเล่เนี่ยปิปิสิเนี่ยจนเราอ่ะบาโลโพโลเลยสรเอาเฟลเล่เนี่ยไปเทพี่รอจนเราเรอะลุลุต้อยอยู่ไม่ปะเนาะด่าจ้ะรอเสตงบงนมูนาอนินเนี่ยลุบยาดาဖြစ်ပါတယ်จนเราเรปုံเตยา 100%ပြန်လုပ်ပေးရမှာဖြစ်တဲ့အတွက်ဒီတက်ပုံတစ်ပုံချင်းစီကိုဖိုးစကန်စီလုံးမှာဖြစ်တဲ့အတွက်ဇီရိုတူဇီရိုဇီရိုဆိုတာတူစကန်ကိုပြောတာဖြစ်ပါတယ်ဇီရိုတူဇီရိုဇီရိုဆိုတာတူစကန်ကိုပြောတာဖြစ်ပါတယ်ကျွန်တော်ကဝန်စကန်မှာဒါရိုက်အင်တိုင်းအင်ဒီကေတာမှာတိုင်းအင်ဒီကေတာကိုတခါလေးရှင်းပစ်လိုက်တယ်ပြီးရင်ဒီနေရာမှာဒါဖြစ်နေတယ်အဲ့လိုမျိုးအဲ့လိုမျိုးကိုကျွန်တော်တို့
I need a major or a pack up and emulsion as a roger, you know, but emul of William as a raw. Sisi compose, yeah, Sisi compose my obesity bar. Now we draw blood dimension, yeah, blood radius, yeah, passport blood, yeah, but no. Ada lirio, ayen zon, ade gani mira copy you be raw to go. The channel slide you, you know, salam ma ma. Channel slide you, salam ma be raw. Ade gani mira pesha ma pi bar. Ade pesha la lo shi, you know. Get us and a who a colon map on the Dalit window, Elijah, you know, Gian, the Codanian Talamano, a little there come, yes, and on Pibade, you know, Adima, Dipema with you, Dipema, the hand that you are my don't have a mulo, the Sega Lini, Mabono, by yours or Dipema, Miaishin, a project, the project could imagine the Miai composition, a Lutare, Kajaro, second in a Lidoma Pibade. Get us and a who.
Aku di ni amat, jono. Pertama sah pun dah bongo, balum mulai jono, mialun leh macam. Dah dudia pun dah bong. Dudia pun dah bong leh di dobe. One second oh, yau dora kama cido men, bukan? Dah jaro jono, nauti am piaro. Tercap pun ni ale kono lobi doai, bukan? Kono mian mian sen sen pi awang jono, lobi doai pi balai. Kita semua itu aku jono rani bila selaiso lomai semua. Di rani bila di tiu dolai dek kama tu, ada bongo be, yang sung selaiso lomai mah pi balai. Alam ni, mahal punya jenar dua. Tapi siapa pun ni dia, jenar selaiso lotion dia tu, kan? Selaiso lotion ni saja. Belum ni lawan mana, kan? Belum ni lawan mana, jenar jenar ni. Ani ama, adi sekejap je dia oleh jenar dua ni berada di pemandangan lebih luar biasa, kan? Kita semua dah aku dah jalan jenar dah namun nawe di lembu awal ni dia, alih alih jenar lebih api doa, kan? Alu semua dia alih dia jenar ni berada dah semua tapung dia pemian. Nah, dapung bi, dapung dapung bi, dapung sedai, bukan? Odo mende pung tayan ni aku selaiso lotion esyen dua jaro dihalai akono selamat dah. Selamat video animation untuk awam, no? Animation ni video keeping system untuk awam. Keeping system ni video sequence layer stay awam. Sequence layer macam jaro obalai ko yesen, obalai macam jaro dapung ni dapung ko jono tema, bukan? Tema pide dua jono. Temporary time, bukan? Temporary time, transition atau dapung ni dapung transition atau belum dom le, bukan? Belum dom le, sura jono di ni ama. Dissolve plan layer si le, cross dissolve plan bel layer si, nampak si le. Jono dissolve plan layer ni mula tua cila me, bi endo okay ni bela me, okay ni lai dah ni, tapi ni dua dapung bi dapung. Tuah, hope ada tu, jauh dora pihpan. Aku jangan tapung gua jono, lepas kan utar ya, tungsa kan kui puna, tu jangan sebong sura, sekian tungsa puna. Alus jangan composition mah, composition sedih mati, saya tua piham pihpan. Jono sekian tungsa ni ngah sekian thamen puna, tungsa ngah sekian dah, okay pihlan men. Pihan dalil tu, sweet sweet lah men. Das men, meyadiu, meyadi lek aja sebong sura. Sekarang dua lese kan, dua macam sebong sebong. Sekarang lese, bukan? Sekarang lese, ngasih laut halai macam lu, popo lu lu, bukan? Komposisi setting, sekarang ngasih. Entah halai macam, biar jono di kani mira di tiri domen, dalih am yadiu. Komposisi, komposisi setting, oh biar domen. Sekarang oh popo lu lu, julai macam jono di ni ama. Zero one, one sura, one minute, biar apa pun, one minute. 10 second lau tua lah, mana? 1 minit sura second caw se, 10 second sura, wah, puno, 10 second sura, susu bang second kuni sepo, second kuni se sura podoi, di netali ujung awa tua me, puno, di netali tua me, di netali yau bisan, regulator bila train come to work area lau me, dah sian work area sah song pido lah, mana? Dah sian tapung bi, tapung dua selai sura, lau ni mah pido lah, dah jar tapung, dua jahsin, bi yang nauter tapung wo selai sura lau me. Biar nauter dapat bungo tu, asal aisyu lupa itu mana. Di mana sahaja ni, ada orang mimpi dosa jago, nabi do jahit lu jare, mimpi dosa jaga sahaja ni, jepe lu jare, nabi do di pung ni dia le, benda pung kuat tim apa na, sebung tim lah, pung nasi tim lah, pung daya tim lah, pung naya tung ya tim lah apa na, di asal aisyu tu cuma pung belau tung je nih. Pong tong me pong mah mungkin video jono orang ni video di composition setting mah tu sih biar mah pihpan le. Jono ada pong oh pertama lese kan utar le jono sebong sura second lese setong pong sura ngasih neng ngasih kan mana. Kita semua dah composition setting mah mimino ya pong oh second pertama sah composition mah tar le time oh aji time oh jono orang ni video pong aji dua ni dua video jono orang ni video. Jasin itu, tempat lu yang, nabi lor di tasyen lu, pernah tasyen lu leh jono lu anu lor sejai tapobi tapodi ni ama latih lu yang mampir barai, tasyen lu yang lor jono lolosan di mana tipe lor, mana tasyen tipe macam di ama sweet tipe lah yang mampir, nah di tasyen tipe pun tini pernah video mah tasyen tipe pun tini selai suri mah tasyen tipe pun tini leh lu leh jono ayam video dengan apa leh tima, atasai tasyen siapa lah mampir barai, di dengan apa jono jono anu lor Adobe After Effects. Adobe After Effects CC, bukan? Adobe After Effects CC dengan dah 60 mil berpikir barai, no? Di Adobe After Effects CC, nampak ni sedi dengan dah 60 mil gua bah jauh yang lepas lor, foto selai show jauh yang berpikir barai, foto selai show jauh yang, oh, jono, ni video di Adobe After Effects ni mah belum mil.
photo slideshow ni ko mian mian san san lou nai ma le paw no ai tin khin da le ko di niya ma ta kha de chano shin pya taw da phit par de a lo me chu su tin ma de chano video tin khin da phain le de ko chai nyet tet de so na like and share le phin a pin na ma de chano lue youtube channel phit taw MITDC computer tin ne paw no di youtube channel ko subscribe ma lo a de bu so yin subscribe lou tha pe paw taung so ba de di youtube channel ga ni bi lo tin pe yin de tin khin da le de ga di computer le la yin de tin khin shin ni twa a chou de sun ku shi khin me so yin le like and share le phin a pin na ma de a lo me chu su tin ma de